ီပြီးကြိုင်နေတတ်တယ်ဆိုရင်လမ်းမထောင်တဲ့ပုံမျိုးကလေးတစ်ချက်လောက်နေပြီးပါ Be You Beauty ရဲ့ video အချက်အလက်တွေကိုကြည့်ချင်ရင် subscribe ဆိုတဲ့နေရာလေးကိုကလေးတစ်ချက်လောက်နေပြီးပါ website facebook နဲ့ instagram ကိုလည်းအားပေးကြပါဦးနော် bye bye